မန္တလေးမြို့ဦးမောင်မောင်မတ်မီဝါမိသားစုတို့မှာသင်္ကန်းပြုစုံစုံလှူဒါန်းပါတယ်ခင်ဗျာမန္တလေးမြို့ဦးထေဝါဒေါ်ခင်ပြုံးဖောက်ပြင်စတိုးမိသားစုတို့မှာလည်းမနောကံကြတော့စေတနာမဟုတ်တော့ဘူးခြုံဆောင်ကြီးတစ်ထည်လှူဒါန်းပါတယ်ခင်ဗျာပစ္စည်းကိုကိုပစ္စည်းဖြစ်လို့တဲ့စိတ်ကူးကြံစီမှုအဘိစာအဘိဆိုတာရှေရှုစာဆိုတာစိတ်ကူးတာလောဘနဲ့သူပစ္စည်းကိုမှရချင်တယ်ကြံတွေးမှုစိတ်ထဲကကြံလိုက်တာလည်းပဲအဲ့ဒါကံမြောက်သွားတာသူရပိုင်တဲ့ပစ္စည်းကိုဘာပစ္စည်းဖြစ်ရင်ကောင်းမှာပဲလို့သူရပစ္စည်းကိုမှလိုချင်တဲ့လောဘနဲ့တွေးလိုက်တာနဲ့တပြိုင်တည်းကံဖြစ်သွားတယ်စေရနာမဟုတ်ဘူးလောဘကိုကံလို့ခေါ်လိုက်ကြမနောကမှာလောဘကိုကံလို့တခါပြပါဒဆိုတာဒေါသလူတယောက်ကိုယ်နဲ့မတည့်ဘူးကိုယ်ပေါ်မှာမကောင်းလုပ်တယ်လို့ယူဆတယ်သို့မဟုတ်ကိုယ်မကြိုက်တာတွေလုပ်တယ်ဆိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်ပျက်စီးသွားရင်ကောင်းမှာပဲဒီကောင်သေသွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်သွားရင်ကောင်းမှာပဲလို့တွေးလိုက်တာနဲ့တပြိုင်နက်အဲ့ဒီအတွေးပါဝင်တဲ့ဒေါသဟာကံဖြစ်သွားတယ်ကံဖြစ်သွားတယ်ဆိုရင်ရှင်းတဲ့နှလုံးထဲမှာ accumulate ဖြစ်ကံဖြစ်တယ်ဆိုတဲ့သဘောတရားဟာတပင်ကအပီးပြီးလိုက်တဲ့အခါမှာထဲထဲမှာအပင်ပေါက်နိုင်တဲ့စွမ်းရည်တတိရသွားတဲ့သဘောအစိတ်အကျိုးတစ်ခုထုတ်လုပ်ဖို့ရတဲ့တတိတစ်ခုပါသွားတာဆိုအဲ့ဒီဒေါသဟာတမ္မာမိသားစုကိုယ်တကယ်ချင်းဓမ္မမိတ်ဆွေပေါ့ဗျာမန္တလေးမြို့မထေထေမတ္တင်ပြည့်ဦးထေမောင်နှမများမှအလူတော်မိကျက်9000လူတန်းပါလေမန္တလေးမြို့ဦးကိုကြီးအားရည်စူး၍ဒေါ်စိန်အေးမိသားစုမှအလူတော်မိကျက်3000လူတန်းပါလေခင်ဗျာအခုလိုပျက်စီးသွားဖို့ထီအောင်စဉ်းစားတဲ့ဖြာပါလားအဲ့ဒါကံဖြစ်တော့နောက်တစ်ခါအလုံးကိုမထင်ရှားတဲ့ကံတစ်ခုကပါတော့ဆိုမိစ္ဆာဒိဋ္ဌိအဲ့ဒါတော့အလုံးကိုသိမွေးတယ်လောကလူတွေကလွယ်လွယ်ပြောကြတယ်တမလုံးလောကကိုမယုံဘူးနောက်ဘဝကိုမယုံဘူးအတိတ်ဘဝကိုလည်းလက်မခံဘူးအမေအဖေဆိုတာသူ့ဘာသူတို့ချင်းချင်းအောင်တဲ့ဆက်ဆံကြတာဘာမှကျေးဇူးတင်ကြတာသူတွေကတည်သွားပြီးနောက်ဘဝဆိုတာမရှိနောက်ဘဝဆိုတာမရှိကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုးတာလုပ်လဲဆိုးကျိုးမဖြစ်ဘူးဆိုလေဘာလုပ်လို့ကောင်းကျိုးချမ်းသာရနိုင်တာဆိုတာမရှိဘူးတဘဝတစ်ခါပဲပြည်တယ်ဆိုပြီးအဲ့ဒီအတွေးလေးဝင်လိုက်တာနဲ့အဲ့ဒီမိစ္ဆာဒိဋ္ဌိဆိုလက်ထိကဒိဋ္ဌိကံမြောက်သွားအဲ့ဒီဒိဋ္ဌိရလည်းကံမဲ့ကမနောကံလို့ခေါ်တယ်ရသော်ဘုရားကအပြစ်တည်တဲ့မှာမိစ္ဆာဒိဋ္ဌိအပြစ်ကြီးဆုံးကံဤအကျိုးကိုရင်းပယ်တဲ့ဒိဋ္ဌိကိုနတ္ထိကဒိဋ္ဌိလို့ခေါ်တယ်ဒုစရိုက်ထဲမှာပါတဲ့ဒိဋ္ဌိကအဲ့ဒီဒိဋ္ဌိပဲဟိုကမ္မထမ်းဆရာတွေခေါ်တဲ့တက္ကာယဒိဋ္ဌိလည်းမဆိုင်ဘူးတက္ကာယဒိဋ္ဌိလည်းမဆိုင်ဘူးဒီဒိဋ္ဌိကမနောဒုစရိုက်ထဲမှာပါတဲ့ဒိဋ္ဌိဒီကံရဲ့အကျိုးတရားကိုညှင်းပယ်ကံရဲ့အကျိုးတရားကိုညှင်းပယ်ခြင်းဟာကံကိုညှင်းပယ်ခြင်းနဲ့ဖြစ်တယ်အဲ့တော့ကံရဲ့အကျိုးကိုညှင်းပယ်လိုက်ခြင်းဖြင့်ကံကိုလည်းညှင်းပယ်တယ်အကြောင်းတရားကိုလည်းညှင်းပယ်တယ်ဆိုတော့ဒီပဲရောက်အဲ့ဒီမိစ္ဆာဒိဋ္ဌိဒီအမြင်လေးဟာကိုယ့်ကိုယ်တော့ philosophy လို့ထင်ကောင်းထင်တယ်လွယ်လွယ်လေးနဲ့ကိုယ့်ရဲ့ထဲမှာလူမနေနဲ့ဘာအကျိုးမှမရဘူးကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုတာလည်းပဲရှိတယ်ဓမ္မမိတ်ဆွေပေါ့လို့ခင်ဗျာမရယာမျိုးအမှတ်9ရက်ွက်ဦးကျော်မြိုင်ဒေါ်စိန်ညမိသားစုတို့မှခြုံဆောင်ကြီးတစ်ထင်နဲ့နေရာထိုင်တစ်ခုတို့ကိုလူတန်းပါတယ်ခင်ဗျာမရယာမျိုးဦးထေမင်းဒေါ်မြင့်မြင့်မော်
Jack Kai Stone with Azuruma, a Luro with Jack, nothing to the money. Sirena di Kan, Eddie, don't Ari Chop. Child of Lajadi, every that fall to the Golonia. Say Kucha, Kona, Tibuawatia, a base answer on Nova, Yamara. She did chop. A new Mortana, Ovana de Yago, with Jaro Mune, Pamoka Josiano Piaji, Mijake, E. Damayo, Jonoji, Dwindle, Joyoto Mularoma, Kibaria, Diaromia, Naju Jami, Pogumia, E. Damayo, Jonoji, Dwin, Joyo, Lia, Jubijabaya, Lisa Zwa, Pico Aparia. Lova gole auto kanu kore, Toda gole auto kanu kore, Deity gole auto kanu. Ta Macone Gambeka Taria. Kaune Gambeka Chila Lucian, Shanji Pune Toa. We are the Dachima Shone, Shamuya, the Toa. Motivations, stipulations, Toa. Every Toa net. Tu đồ gom phong được không nhá? Jadi Canada go Canada season 6 ရက်နေ့ကျင်းပပြုလုပ်မှာဖြစ်ပါတယ်။ဥစွာနမောတတမဟာပဏာမ3ညရုပ်စုဘုရားတော်ပြီးယနေ့အခမ်းအနားကိုစတင်ကျင်းပမှာဖြစ်ပါတယ်ခင်ဗျာ။ပြီးတဲ့နောက်ပမောက္ခကျုပ်ဆရာတော်ဘုရားကြီးထံမှတရဏဂုံ3ပါးနဲ့တကွအင်္ဂါ5ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူဆောက်တည်ကြရမှာဖြစ်ပါတယ်။အစီအစဉ်3ပါးကျွမ်းရောက်တော်မူလာကြသည့်သံဃာတော်အရှင်မြတ်များချီးမြှင့်တော်မူမဲ့ပရိတရားတော်များကိုနာယူကြရမှာဖြစ်ပါတယ်ခင်ဗျာ။အစီအစဉ်၄မှာယနေ့အခမ်းအနားနဲ့ဆက်လျင်းတဲ့လူရန်မှုများကိုဆောင်ရွက်ကြရမှာဖြစ်ပါတယ်။အခမ်းအနားအစီအစဉ်9မှာတော့ယနေ့လူရန်မှုများကိုဆောင်ရွက်ကြရဖြစ်ပါတယ်ခင်ဗျာလူရန်မှုများဆောင်ရွက်ပြီးတဲ့နောက်မေတ္တာဆိုတာဒီအာရောဒကိုပဲပြောတာယနေ့လူရန်မှုစုစုတို့ကိုရေစက်သွန်းချအမြပေးဝေကြပြီးဆရာတော်ဘုရားကြီးဝတ်ကြားတော်မူမဲ့ဩဝါဒလူမောဒနာများကိုနာယူကြရမှာဖြစ်ပါတယ်ခင်ဗျာယနေ့ခန္ဓာများကိုခန္ဓာအစီအစဉ်6ပါဗုဒ္ဓသာသနာစီရန်တိတ်တူသုံးညရုပ်စုစုတောင်းပြီးအောင်မြင်စွာပြည့်မြောက်ကြမှာဖြစ်ပါတယ်ခင်ဗျာအပရိသအပေါင်းသူတော်ကောင်းတို့ခင်ဗျာမကြာခင်ဆရာတော်ဘုရားကြီးဤဓမ္မယုံကျောင်းတော်ကြီးအတွင်းသို့ကြွရောက်တော်မူလာတော့မှာဖြစ်ပါတယ်ခင်ဗျာတရားတော်များနာယူကြမည့်ပုဂ္ဂိုလ်များဓမ္မယုံကျောင်းတော်ကြီးအတွင်းကြွရောက်နေရာယူပေးကြပါရန်လေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာမကန်တဲ့မြေတစ်ခုအေးကောင်းတာလို့ရင်ကောင်းကျိုးရတယ်လူချင်းတန်းချင်းရဲ့အကျိုးကျေးဇူးဆိုတာရှိတယ်အမေဖေဆိုတာကျေးဇူးတင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်အမေဖေကတာတစ်ခုမပြုတ်ဘူးဆိုဘာနဲ့တူတော့ဆိုလူစီလာဖို့ရအမေဖေက immigration နဲ့လေသူဗီဇာထုတ်မပေးရင်လာလို့မရခုခေတ်ဆိုဗီဇာမပေးချင်လို့ကြိုတင်ဟန်တာတာတွေတောင်ရှိမတော်တဆလက်လွန်လို့ရောက်လာပြန်တော့လေအမိုက်ပုံနဲ့ထည့်ပြစ်တယ်ဣမတလောကတဓာတ်တေတာဟောမိဘရဲ့ခြေစူးထဲမှာကျွေးတာဆောင်းရှောက်တာထားလိုက်အောင်အဲ့ဒီခြေစူးကကိုပြန်ကျွေးလို့ရသေးပြန်ဆောင်းရှောက်လို့ရကိုယ်လူလောကအတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြေညာချင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲ
သိန်းစိုးဒေါက်ခင်စန်းပြင်345အုပ်လုပ်ငန်းမိသားစုတို့မှာလူတော်ငွေကျပ်9000လူရမ်းပါတယ်ခင်ဗျာယနေ့သာသနာတော်နှစ်2562နှစ်ကောဇာတက္ကရာ1380ပြည့်နှစ်တစောင်းဘုံလဆန်း2ရက်2018ခုနှစ်နိုဝင်ဘာလ9ရက်နေ့နေ့ပိုင်းမန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်မတရားမြို့အမှတ်9ရပ်ကွက်သာသနာဇောတာယုံရွှေဦးမိန်ကျောင်းတိုက်စိန်သိန်းဘာဝနာမစ္စရီဓမ္မယုံကျောင်းတော်ကြီးအတွင်ဆင်ရင်ကျင့်ပပြုလုပ်အပ်သည့်ကျေးဇူးရှင်မိဘနှစ်ပါးဖြစ်ကြသောဦးကြည်စိန်ဒေါ်အေးစီတို့အားရည်စူးအမှုထား၍မန္တလေးမြို့လမ်း80ဒေါ်ရွှေဝါစိန်မြန်မာစတိုးသာသမီမြင့်မြင့်မိသားစုတို့၏အကျဉ်း20မြောက်ကထိန်အလှူတော်မင်္ဂလာအခမ်းအနားအစီအစဉ်များပါဗျာဥစွာနမောတတ္တမဟာပဏာမသုံးကျိန်ရုပ်ဆိုဘုရားကြောပြီးယနေ့အခမ်းအနားများကိုစတင်ကျင်းပမှာဖြစ်ပါလေဗျာအစီအစဉ်နှစ်မှာကျေးဇူးတော်ရှင်အမောက္ခကျိုးဆရာတော်ဘုရားကြီးထံမှ
တရဏဂုံ3ပါးနဲ့တကွအင်္ဂါ5ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြမှာဖြစ်ပါတယ်ဗျာအစီအစဉ်3မှာကြွားရောက်တော်မူလာကြသည့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမှုပြုသောတန်ခါတော်ရှင်မြတ်များချင်းမြတ်တော်မူမည်ပရိတရားတော်များကိုနာယူကြမှာဖြစ်ပါတယ်ဗျာအစီအစဉ်လေးမှာယနေ့အခမ်းအနားနဲ့ဆက်လျင်းသည့်လူဒန်းမှုစုစုတို့ကိုဆောင်ရွက်ကြမှာဖြစ်ပါတယ်ဗျာအစီအစဉ်9မှာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမွေကြားတော်မူမဲ့ဩဝါဒအနုမောဒနာများကိုနာယူကြပြီးယနေ့လူဒန်းမှုစုစုတို့ကိုရည်စက်သွန်းချအမြပေးဝေကြမှာဖြစ်ပါတယ်ဗျာယနေ့အခမ်းအနားများကိုအခမ်းအနားအစီအစဉ်6မှာဗုဒ္ဓသာသနာစိရန်တိတ်တု3ကြိမ်ရွတ်ဆိုဆုတောင်းပြီးအောင်မြင်စွာပြည့်မြောက်ကြမှာဖြစ်ပါတယ်ဗျာကျေးဇူးတော်ရှင်ဆရာတော်ဘုရားအမှုပြုသည့်သံဃာတော်အရှင်မြတ်အပေါင်းတို့နဲ့တကွကြွရောက်လာကြသည့်အလှရှင်မိသားစုများအပရိသတ်အပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့အခမ်းအနားများကိုနမောတတမဟာပဏာမ3ကြိမ်ရွတ်ဆိုဘုရားကြောပြီးစတင်ကျင်းပကြရန်ဖြစ်ပါတယ်ဗျာနမောတတဝါအရဟတောသမ္မာသမ္ဗုဒ္ဓအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူပါသောပါမောက္ခချုပ်ဆရာတော်ဘုရားကြီးထံမှတရဏဂုံ3ပါးနဲ့တကွအင်္ဂါ5ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာတကရောချိုးဖြင့်ညီညာဖြတ်ဖြတ်ကြောကြပါစို့ခင်ဗျာရှိကြမှာစိတ်ချမ်းသာ၍လူရဆန္ဒပြည့်ဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အားရှုသိမြတ်နုလက်ဆုံမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျောကြောချသောတကိစ္စကာရဝပနာမကုသစေရဏဖြာဖြာတို့ကြောင့်ယနေ့ခါမှစ၍တရှိခြင်းကျမ်းမာခြင်းခွန်အားဗလာပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍
Dukkha khati chunye yama Nyane bandu limyan so swa Kosi ku ngap nyamabule Nyabasi Ambandi Tidrani nadha Pinsa tilam Tamaya sami Anugang gadwa Tilandita Bibandi Dudiyambi Ambandi Tidrani nadha Pinsa tilam Tamaya sami Anugang gadwa Tilandita Bibandi Dadiyambi Ambandi Tidrani nadha Pinsa tilam Tamaya sami Anugang gadwa Tilandita Bibandi Yama Udami Damwadita Namo Tassa Bhagavato Arahato Samma Sambuddhassa Buddhaṃ dharanam gissāmi, Dhammaṃ dharanam gissāmi, Sanghaṃ dharanam gissāmi. Dudiyampi Buddhaṃ dharanam gissāmi, Dudiyampi Dhammaṃ dharanam gissāmi, Dudiyampi Sanghaṃ dharanam gissāmi. Dadiyampi Buddhaṃ dharanam gissāmi, Dadiyampi Dhammaṃ dharanam gissāmi, Dadiyampi Sanghaṃ dharanam gissāmi. Tarana gamanam paripurnam Anadi pada viramani Sikkhapadaṃ samadhiyāmi. Adena dana viramani Sikkhapadaṃ samadhiyāmi. Amitu mesasara viramani Sikkhapadaṃ samadhiyāmi. Udavada viramani Sikkhapadaṃ samadhiyāmi. Suramiraya misa pamada thana viramani Sikkhapadaṃ samadhiyāmi. Idam etilam Nibbanatta Visayo Hodu Tidrani Nataha Pinsa Tilan Dhammaṃ Darugaṃ Gadwa Apamadina Tambadita. Jiduro She Siaro Piaji Pupudo Tangaro Shimya Paulo Pia Attain a loot Dayaka Dayigama Mita Zuyadekwa Joyo Rajabi Eprita Banguro Bandu Biyan Kade Kinjin Yazi Jinha Lago Chatri Mingla Tabiarune Tizu Yazi Jinha Lago Prediano Ya Chinyano Ubaya Chiro Sun Ukayui Yudi Swa Playaka Abatia Yata Nuba Wado Jekha Newa Datindi Pidana
Yami Sevanu Yonzando Rade Diwa Matandito Tukhan Dabdi Dodosa Pabangesi Napatadi Ewa Madi Gunu Bedam Paredam Dam Banamahe Karaniya Mathagutalena Yanda Tandam Bara Vidamisa Tego Uzusa Duhuzusa Tuveso Sada Mudu Nadimani Tando Dagosa Tuverosa Abba Gezo Sada Lahuga Odi Tande Neriosa Nibegosa Abba Gabo Gulidwa Nanugedo Nasa Koda Masare Kesi Yena Venyu Pare Upa Wadiyo Tukhi Nova Kemi No Hondu Tava Tata Bhavandu Dukhi Dada Ye Kesi Panabu Dati Tadawa Thavara Vanava Deda Tigawa Yewa Mahanda Misi Maradega Nuga Tula Detawa Yewa Adeta Yewa Dure Vatandi Avi Dure Buddha Wa Tamawe Diwa Tava Tata Bondu Dukhi Dada Nabaro Baraniko Beta Nadi Minye Takadezina Kansi Pyaro Danavadiga Tinya Ninya Minyata Dukha Meseya Mada Yata Niyam Buddha Mayuda Eka Buddha Manurake Ewa Bidava Buddhedu Manadam Bhavaye Abrimana Medinsa Tavaloka Tame Manadam Bhavaye Abrimana Oda dosa diriyensa Atambaram awira matabadam Deita saranite nowa Taya noya vedata vidamedo Edan sade deiteya Brahma medam vihara vidamahu Deitesa nubegama Tilawa datane na tambano Kamedu Vineya Gedam Nahi Sadhu Gavateya Punaredi Idibido Bhagava Arahan Dhammadamudo Vesa Sarana Tambano Tugato Loka Vidu Anodaro Puri Dhamma Tarati Tatha Deva Manudana Bodho Bhagava Dvakado Bhagavata Dhammo Tandetiko Akaliko Eipatiko Opaneyiko Pisatam Veritavo Vinyuhi Topadi Pano Bhagavato Tavakatango Usavadi Pano Bhagavato Tavakatango Nyayapadi Pano Bhagavato Tavakatango Tavi Sevdi Pano Bhagavato Tavakatango Yadiran Sadari Purita Yukani Atha Purita Bhagala Eda Bhagavato Tavakatango Ahuneyo Bahuneyo Dakineyo Isari Karaniyo Anaudaram Bhauyakitan Lokata Ewa Buddham Tarandanam Dhamman Tangi Savikavo Piyawa Savidadamwa Loma Hando Nahidadi Yando Nimedam Wamingalisa Yosavana Bodhagunata Tado Paveko Dudubina Akanda Buddha Nubawi Nawinata Mendu Shandoni Medam Wamingalisa Samana Bodha Gunata Tado Paveko Dudubina Akanda
Dhamma nupa vina vinata mindu Yanoni Maida Wamingalisa Yosa Manabo the Gunata Tado Pabego Dodubina Aganda Tanga nupa vina vinata mindu Bawedu Tava Mingala Rekhandu Tava Divada Tava Buddha nupa vina Taradukhi Bhavandu Te Bhavedu Tava Mingalam Rekhandu Tava Devada Tava Dhamma Nubhavina Taradukhi Bhavandu Te Bhavedu Tava Mingalam Rekhandu Tava Devada Tava Tanga Nubhavina Taradukhi Bhavandu Te Sisenya Jani Katin Luro Mingla Kanane Salindi Luram Yagu Sawye Jaya Pipare Kunya Luram Munya Sawye Yadwe Siaro Piatan Assanswa Duranaya Dwe Siaro Piaji Kabia Karka Pie Ujo Suima Sawye Bivaya Lisa Panja Abare Kunya Duragam Kunya Maria New Manma Yakwe Tadana Sota Yu Shui Ume Jaunaji Twin Chamyi Jibu Wasu Wakato Mujadi Tangaro Shimyanya Katin Kenaya Luma Katin Pinganetwa a Chanyan Jithin Yagu Jizushin Mibanya Pichadi Uchi Say Do AC do a Jisu Amuta Yui Mandlim Yu Lanshise Doshiwa Singemastu Tatami Yimit Midazuruma A Jing Nasemya Midazu Katino Pie Ludan Uzo Jabari Ludan Uzo Jadi Tadaba Watu Suzuruma Katin Pingani Tzo A Chanyan Desimya Pidi Pingan Rizo Chausen Naso Song Chausen Nate Panet Chausenia Luma Wotungwi Chauting Nabao Wibida Diabe Wibida Be Jating Diarubu Ludamari Gabi Pamoka Josero Jaji Noa Kama Pi Ludongwi Sangade Maria Siaro I Nawa Kama Pie Alurongwe Se Ding A Tupin Tangaro Tongzan Avaru Tabali Nating Jasine Ting Konase Shimtamani Nasang Avaru Nasang Avaru Tabali Nating Jasine Nasang Adi Suzuba Nawa Kama Alurongwe Jet Naya Nase Chauting Natauru Kating Lucian Yama, Ludan, Uzo Javani, Dabi, Kating Lucian Midazu Yama, Jautai Twin, the Rendono Mujadi, Tangaro, Shimyam Yagu, Arozwan, Nizwanya, Ludan, Sekajabi, Pimpik Hadi, Eprita, Balduro Golugu, Tamin Kebwe, the Dueduerugu, Ahara Tanapi, Ludan Javani. One Yalumo, Adu, Osuro Mujaya Piparikia Uzwa, Katin Lucian Midazum Yama, Maria Siaro Piatan, Katin Tingai Ludambi and Piparikia And I kind of like so. Tibet like. Time.
cái thao cái lại sửa Mayam Bandi Antara Buddha Dukha Do Mosanathaya Iman Kathina Sivara Kathina Atharito Tangata Dema Simphaya Pyadvido Rudi Tandaya Usema Dumyao Payajin Ajunga Ikatinlaya Tingango Kathina Kan Songyeyan Tangaro Simya A Luramba Go I Maria Myu Adana Sodayo Chong Dai Nai Purima Wakayui Patama Pwarana Niwe Chamye Jivyu Warana Bureau Mudo Angado Simya A Ludan Sagapago I Simya Dupya Kanai Kabir Ore, hobe. Cô cho cô đến đi bắt lại lại. Mama Khajo Saro Pyaji Nowa Kama Lupa Putumwi Sangabe Lurabe Yasimarika Cái đó Maria Saro Pya Nowa Kama Lurome Sebe Thu biên tăng ngaro tung tăng ngava Trapali na tính chất thì tính con là sẽ Xin tao đi nó sang ngava đồ đồ Trapali na tính chất thì nó sang ngava đi Cú sang ngava đi Lưu ra bây giờ cho bà này kìa Hôm mà đã lấy Nó phải mi bàn nhà lưu thái duy Cú miên cú mát xì hoa Xin nhà mà stô mi ta dù mà Mama Khajo Saro Pyaji Mama Khajo Saro Pyaji Nowa Kama Pya Tông Đê Lưu Ra Bây giờ Pya Bà Rị Kìa Cũng như mắt xì hoa Xin cho master mi ta dù lận nhé
သူရှင်ဆရာတော်ဗျာဒီနေ့လူတော်မှုစုစုတို့ကို30ပုံကျင်းလည်ကုန်သောလူလက်ပြမှာဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမြကိုယ်စီရရှိကြစေညံရည်စက်သွန်းချဝေမျှလိုကြသည်ဖြစ်၍၎င်းဆရာတော်ဖျားကြီးဝတ်ကြားတော်မူမည်ဩဝါဒအနုမောဒနာများကိုနာယူလိုကြသည်ဖြစ်၍၎င်းဩဝါဒအနုမောဒနာနှင့်ရည်စက်ချတရားများချီးမြှင့်တော်မူပါယံခြေတော်ဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာ1380ပြည့်နှစ်တစောင်းမုံလဆန်2ရက်2018ခုနှစ်နိုဝင်ဘာလ9ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်မရရမြို့အမှတ်9ရပ်ကွက်သာသနာစောတာယုံရွှေဦးပင်ကျောင်းတိုက်စိတ်သိမ်းဘာဝနာမင်းစရီဓမ္မယုံကျောင်းတော်ကြီးတွင်ဆင်ကျင်းပပြုလုပ်အပ်သည်ကျေးဇူးရှင်ဖခင်ကြီးဥချင်းစိန်အားယေရှု၍မိခင်ကြီးတော်အေးစီကိုအမှုထားလျက်မန္တလေးမြို့လမ်း80ဒေါ်ရွှေဝါစိန်မြန်မာစတိုးသာသမီမြေမြစ်မိသားစုတို့ဤအကျိန်20မြောက်ဆင်ကျင်းပပြုလုပ်အပ်သည်ကထိဏစေဝရဒါနကထိန်အလှတော်မင်္ဂလာအခမ်းအနားအနုမောဒနာနှင့်ဩဝါဒတရားတရင်ညဝါလာကျွလာပြီဆိုရင်တရင်ညလာပြီးကြတရက်ကနေပြီးတစောင်းမုံလာပြီးနေ့အထိဒီတလအတွင်းမှာကတိသင်္ကန်းလူရန်ဆက်ကချင်းဆိုတဲ့ကာလဒါနထူးခြားဝိသေသကာလဒါနမျိုးပြုလုပ်ကြတာဖြစ်ပါတယ်ကာလဒါနဆိုတာတော့ကိလနာလှူတာလဲကာလဒါနပဲခရီးသွားပုဂ္ဂိုလ်လှူတာလဲကာလဒါနပဲပေါ်ဦးပေါ်ပြရှားသည်အလိုက်ပေါ်လာတဲ့တည်တည်တင်နံလှူတာလဲကာလဒါနပဲအာဂနုလှူတာလဲကာလဒါနလို့ဆိုတော့ဒီကထိဏစေဝရဒါနကတော့ပို့ပြီးတော့ထူးခြားဝိသေသဂုဏ်တွေနဲ့ပြည့်စုံတဲ့ကာလဒါနမျိုးစားလို့ဆိုရမှာဖြစ်တယ်တခြားချိန်မှာလှူခွင့်မရဘဲနဲ့တစ်နှစ်မှာတစ်လအတွင်းသာလှူခွင့်ရတဲ့ဟာဖြစ်တယ်ထို့သောလှူခွင့်ရတယ်လို့ဆိုတဲ့နေရာမှာလည်းပဲကျောင်းတိုက်တိုင်းမှာဆိုရင်ကထိန်သင်္ကန်းဟာတစ်ခါတစ်ချိန်ပဲလှူဒန်းရတာဖြစ်တယ်တစ်ချိန်တစ်ခါပဲလှူဒန်းခွင့်ရတဲ့ဒါနမျိုးဒါကြောင့်မို့ဂုဏ်ဝိသေသနဲ့ပြည့်စုံတဲ့ကာလဒါနမျိုးဒီကနေ့တို့တွေသာသနာတော်နဲ့ဆက်ဆက်ပြီးတော့ဒါနကောင်းမှုကိုပြုလုပ်အပ်ပြီပြုလုပ်ရပြီလို့စိတ်ထဲမှာဝမ်းမြောက်နှုတ်မောသာဓုအကျဉ်းချင်းခေါ်ပြီးပီတိသောနတ္တတွေဖြစ်နေဖို့လိုအပ်တယ်ပေါ့ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဝမ်းမြောက်ဝမ်းသာဖြစ်မှုအသိဉာဏ်နဲ့ရှင်မှုဆိုတာဝိဓမ္မအရေးကြီးတယ်ပေါ့ဝမ်းမြောက်ဝမ်းသာဖြစ်ခြင်းကြောင့်စိတ်အားထက်သန်မှုဆိုတာလည်းပါဝင်လာတယ်ဒီထက်ပဲကံကံရဲ့အကျိုးကိုသိမြင်ခြင်းလို့ဆိုတဲ့ကမ္မတက္ကတာသမ္မာဒိဋ္ဌိဉာဏ်အရင်ခံပြီးတော့လှူလိုက်မယ်ဆိုလို့ရှိရင်ဒီကုသိုလ်ကံရဲ့အကျိုးတရားဟာအသိဉာဏ်ပါတဲ့ဘဝမျိုးကိုရပြီးအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးလုံးတင်တာနဲ့မလုံးတင်တာခွဲခြားသိနိုင်တဲ့ပင်ကိုဉာဏ်ရရှိတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ပြီးအမှန်တရားကိုကြားနာလိုက်ရတဲ့အခါမှာတန်တရားဝကလွတ်ကင်းနိုင်တဲ့အသိဉာဏ်မျိုးထီအောင်ရောက်ရှိသွားနိုင်တဲ့အခြေခံကောင်းတွေကိုရနိုင်ကြတာဖြစ်တယ်။ဒါကြောင့်မို့ကုသိုလ်ကောင်းမှုလုပ်တိုင်းဟာဝန္တာပီတိဖြစ်ဖို့အသိဉာဏ်ရှိဖို့တနည်းအားဖြင့်ပြောရမယ်ဆိုရင်ဘာလှူတဲ့အခါမှာတက္ကိစ္စဒါနလို့ခေါ်တဲ့စိတ်အားစိုက်ပြီးတတိကြီးစွာထားပြီးစိတ်ပါဝင်စားစွာလှူဒန်းခြင်းစိတ်တိကတဒါနလို့ခေါ်တဲ့အလူကံပုဂ္ဂိုလ်တွေပေါ်မှာပူဇော်လိုတဲ့စိတ်တွေချီးမြှောက်လိုတဲ့စိတ်တွေမေတ္တာစိတ်တွေမွန်းထုံပြီးတော့လှူဒန်းခြင်းဒ
Tahata Danalo Swetain, Kurai Bawin Ludanye Agamana Deti Go, Tigni Lolide, Kudogamuye, Judiaha, Igandeta, Nasi Yashi Lama Pide Sure, Ami Shijin, Gamadagadanya, Mi Shijin, Mimiro Momo Memia, Shawitare Bisio Zareani, Kwewi Biro. Subject Bessimio Movene Ludanye and Lusore. Magane Chigan only net Piesone, a Ludanaye, a Juha, Pilia Wama, Chimado, Juju, Kanzaja, Rapsidi. A genio Abshim Yasavia Horago, Matajabu Yagaro. Manodika Sat Tambati, Dewa Logisa, Yaradi. Yasa, neighbor not tambati, taba, midi, not lavati. Tinginelo de Gudukamua, Duchana Ule, Yasi Nine, Bibi Sana Aliosa, Nachana Ule Yasi Nine. Now Soma, Powasu the Mia, Mashido, Siedoka, Alunga, Lumia de Nivan, Chana, Sura Ule, Tigudukamuga, Pisa Nine, Suro. Medama. Swan are gone, swan are beat, good dana, muti, loa be Satema. A changing 1 million loadable. Danagamu jump you beat up. Taranagone, Dila, Ole, Saudiare. The Yaramago, let now you are a Kuduriha, Semboa beat up Lara Psidi. Eri Yashila Kuduriha. Akulo Gudo say, Piquia needed, Burabada Wenduro Seno Fomaro. A Jane Pijalu, Tusamulu, Ting on telling. Taniyama, Domho, Tadeta Galama, the Kama Mapsipure, Boguri, Nea, Dilo de Janaka Pilea, Kuduye, Swan Aham, Dama Chimare, Satema, Kansan, Naija. Kabama Shide, Tamon Konaton, all Ludema. Akulu, Kudu say Pite Boguha, ye dread Yaram Hofu. Da Luloga reme ye dreha ning and upside. The chant that the loga ye the cool Chile solution. Dino Gudo say Cheposa, Longo came Marello. Erilo Gudo say Mephiloshi, Kulu, Joe Jesu, Yashimam Hofusa, they charge. Tajamu Yasavia, Tadana Rone, Jundri need Chema. Mimido Gurangale, Taraswan Ari Sijare, Lubo Damu Pisios Arile Sijare. A look at it, Nangaro Shimia Shijare, Sure. A Jandoya Bonsan, you need Chengalama. Kudogamu Musura, future upset. Kudogamu, the Janaka Pulaya, Kudogamua. For what on the Ama, Damuchi Mamu, Pianli, P. Ama Pite. Dido Yoji Jene Kudogamu Locha. A Kulu Yasovia, Dadanaro, Jundri needed come. Mimi at the Radialu Sure, a Yeni Osa. Upamarakuya Messing, Ganikema, supermarket, Sure, Sainidi City, no? Shopping mall, shopping hall, city matos from Yuri, Ludi, Alodi Nichare, Power wedging, Eddie, so a Makajira went on illusion, Akasa. Lucia, going young and a time you see them. We did an abuse on the Boguria, Cologene Boguri, Cologene Pisio Loricu Yayu Nina. A Kuleve, Yasavia Tadanarone, Jundri near come. Yasavia Tadanadoha, Ubamame, Supermarket Gine, Ladran 2 days. Maya Mafet. The Ubama a cooking of Yolud, Kanima Bore Ubama Movu, Yasavia, Tadanado of Yabrini and Sambi, and Ningaya Nick, Naya Yama, Naya Joro, Chipolare. She that Matan didn't have a milling up in your Jama, T. Ubama who beat her up. I don't see a Kulu Bissimioso, where we are in the Amuria, she can't see 9 no? Erelu Muso, Shashi 9 the Lu, Yasavia, Tadanado Hale, the Gego,
ဒီလိုချင်တဲ့ပစ္စည်းတွေကိုရနိုင်တဲ့စူပါမားကတ်ကြီးတစ်ဖွဲ့ဒီထဲမှာဝင်ရောက်လာတဲ့ပုဂ္ဂိုလ်တွေဟာကိုလိုချင်တာတွေကိုကိုယ်ရွေးကောက်ပြီးမိမိမှာငွေကြေးဒနာအလုံးလုံးရှိပြီဆိုရင်လိုချင်တာအကုန်ရနိုင်တယ်မြတ်စွာဘုရားသာသနာတော်မှာလည်းပဲထို့တူပဲသာသနာတော်နဲ့ကြုံတွေ့နေရတဲ့အခါမှာဝါဆိုဥကာလမှာဝါဆိုသင်္ကန်းကတ်ကြတယ်ဝါကျွတ်တဲ့အခါမှာအခုလိုကျောင်းတွေမှာသွားပြီးကထိန်သင်္ကန်းဆိုတာကတ်လူကြတယ်ဝါဆိုသင်္ကန်းကပုဂ္ဂလိကကတ်လူလို့ရတော့လေကထိန်သင်္ကန်းချတော့တန်ခိကပဲကတ်လူရတာဖြစ်တယ်အဲ့ဒီလိုတခြားချိန်တွေမှာလည်းသင်္ကန်းတွေကတ်လူလို့ကျောင်းဆောက်ကြတို့လှူကြတန်းကြတို့ဆိုတဲ့ဒီပြုလုပ်ကြရတာဖြစ်တယ်အဲ့ဒီမှာစူပါမားကတ်ကြီးနဲ့ပစ္စည်းမျိုးစုံလှတဲ့စူပါမားကတ်ကြီးနဲ့လားသရံတူတဲ့မြတ်စွာဘုရားရဲ့သာသနာတော်နဲ့ကြုံတွေ့တဲ့အခါမှာကိုယ်တဏ္ဍမှာဒီတာမန်စူပါမားကတ်တဲ့ဝင်ရောက်တဲ့ပုဂ္ဂိုလ်ဟာငွေကြေးအလုံးလုံးချီဖို့လိုတယ်လို့မြတ်စွာဘုရားသာသနာတော်တွေ့တဲ့အခါမှာကြတော့ဒီမားကတ်ကြီးတဲ့ဝင်လာလို့ရှိရင်အရေးကြီးဆုံးကတော့တရားဆိုတဲ့ငွေကြေးရှိဖို့ပဲလိုတယ်ကျန်တာမလိုနော်ယုံကြည်မှုဆိုတဲ့တရားအဲ့ဒီတရားရှိပြီဆိုရင်ကိုလိုချင်တာအကုန်ရနိုင်တယ်လို့သူတို့ပြောတာတရားရှိတဲ့ပုဂ္ဂိုလ်တွေဟာဥပမာကထိန်ကိုအကြောင်းပြုပြီးကထိန်ကုသိုလ်ကြီးတွေရတယ်ဝါဆိုဝါဆိုသင်္ကန်းကပ်ပြီးတော့ကုသိုလ်တွေရတယ်ကျောင်းလူပြီးတော့ကျောင်းကုသိုလ်တွေရတယ်တခြားအလှကိစ္စတွေလုပ်ပြီးသာသနာတော်နဲ့စိုက်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်တဲ့အခါမှာထိုကုသိုလ်ကောင်းမှုကြောင့်ကြီးမားလာတော့မျိုးစုံလှတဲ့အကျိုးကျေးဇူးတွေကိုရရှိမှာပဲဖြစ်တယ်အဲ့တော့ဈေးဝယ်တာပုံစံနဲ့အလားသဏ္ဍာန်တူတယ်အဲ့ဒီဥပမာကိုမိလိန်နာပညာကျမ်းမှာပြောထားတဲ့စကားလေးကိုမှတ်သားကြည့်နော်သာသနာတော်နှစ်900ကျော်နောက်ပိုင်းမှာဖျားပြိနိဗ္ဗာန်စံပြီးအနှစ်900ကျော်မှဖြစ်ပေါ်လာတဲ့ကျမ်းမှာသူကမြတ်စွာဘုရားသာသနာမှာရရှိနိုင်တဲ့ဒီပစ္စည်းဥစ္စာတွေနဲ့တူတဲ့အကျိုးကျေးဇူးတွေဘာတွေလဲလို့ဆိုတာကိုဖော်ပြထားတာအာယုံအာရောဂတံဝဏံတက်ခံဥစ္စာကုလိနာတံအတံကတံသသင်္ကတံအဋ္ဌိတပ္ပပဏိစီနေမြတ်စွာဘုရားသာသနာတော်မှာခင်းကျင်းထားတဲ့စူပါမားကတ်ဆိုတဲ့ဈေးရုံကြီးထဲမှာရှော့ပင်းမော်ကြီးထဲမှာဘာတွေရနိုင်တော့ဆိုလို့ရှင်ဖြစ်နေရဘဝမှာဒီအသက်ရှည်ခြင်းနဲ့ဆိုလို့ရှင်လေအသက်ရှည်ခြင်းနဲ့အရာဝယ်ယူလို့ရတယ်လို့သူတို့ဆိုလို့တယ်နော်အဲ့တော့လူတွေဟာအသက်ရှည်တယ်အသက်တူတယ်ဆိုတာဘယ်သူမပြုမိမိမှုဆိုတဲ့အတိုင်းကိုလုခဲ့တာတွေပေါ်မှာအခြေခံပြီးတော့အသက်ရှည်ကြတယ်အသက်တူကြတယ်ဆိုတာဖြစ်တယ်အဲ့ဒါကြောင့်အသက်ရှည်ခြင်းဆိုတဲ့အကျိုးကျေးဇူးကိုရချင်လို့ရှင်လေဒီမြတ်ဗုဒ္ဓသာသနာမှာခင်းကျင်းထားတဲ့ဆေးရုံတော်ကြီးတွေမှာရှိတယ်လောကလူတွေကတော့အာယုတွေကဆေးဆိုပြီးသက်ရှည်ဆေးဆိုပြီးတော့ဖော်ပြီးတော့ရောင်းကြတာတွေရှိတယ်အဲ့ဒီဆေးတောင်းလို့ကတော့ရှည်သလားမရှည်ဘူးလားမသိကြဘူးပေါ့မြတ်စွာဘုရားသာသနာတော်မှာဒီဖရာရဲ့ဈေးရုံတော်ကြီးမှာဝယ်ယူသုံးဆွဲတဲ့ဟာကတော့တကယ်ကိုအသက်ရှည်စေနိုင်တယ်ဘယ်လောက်ထိအောင်အသက်ရှည်တုံးဆိုလို့ရှိရင်ဇန်တရားကိုအားထုတ်ပြီးတော့ပြမဖြစ်သွားမယ်ဆိုရင်ကဘာထိအောင်ရှိတယ်အသက်စတုမာရိဒါနသီလကောင်းမှုလုပ်ပြီးတော့စတုမာရိနတ်ဘုံရောက်လို့ရှိရင်ဒီဘယ်လောက်အသက်ရှည်တုံးဆိုတာခံမှန်းတွက်ကြည့်ဖို့ရလူပြည့်အနှစ်90မှာစတုမာရိဘုံမှာတရက်ဖက်ရှိသေးတယ်ဆိုအသက်ရှည်မှုတွေရတာဝရိန္ဒနတ်ပြည်ကြတော့အလူပုံအနှစ်100မှသူ့မှာတရက်ဖက်ရှိသေးတယ်လို့အဲ့လိုမြင့်တက်သွားတယ်ရှာမနတ်ဘုံဆိုလို့ရှိရင်အနှစ်200မှသူကတရက်ဖက်ရှိသေးတယ်ဆိုတော့တက်တန်းကဘယ်လောက်ရှည်သွားတာနတ်ဘုံနေမဲ့အသက်ကိုမြောင်များစွာလူတွေနဲ့နှစ်ရေတွက်လို့မရအောင်ရှည်လျားတယ်ကြည့်လေဟိုပဋိပုဇိကနတ်သမီးရဲ့ဝတ္ထုကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပန်းခူရင်အပြောအပါနတ်သစ်ပင်ပေါ်မှာတက်ပြီးပန်းနေခူရင်အောက်ကပန်းကုန်းညရဲနဲ့နတ်သမီးတယောက်ဆုရစိတ်ကြပြီးလူပြေရောက်သွားလူပြေရောက်ပြီးလူပြေမှာအိမ်တော်ရဲ့သားကြအဖွားကြီးဖြစ်ပြီးပြန်ဆုံးသွားတဲ့အချိန်မှာဟိုမှာပန်းခူလို့မပြီးသေးဘူးဆို
တက်တန်းချင်းကဘလောက်กว่าလဲဆိုတာစဉ်းစားကြည့်နော်အဲ့တော့စဉ်းစားကြည့်မယ်ဆိုရင်လည်းကိုမျက်မှောက်မှာတိရစ္ဆာန်လေးတွေရဲ့အသက်ဟာအလွန်တူထောင်းတာပဲလူတွေဟာကိုရှိနောက်ဆုံးမှာကိုအိမ်မှာမွေးထားတဲ့ကြောင်ကလေးတွေခွေးလေးတွေရဲ့တက်တန်းဘလောက်တူတော့ခဏလေးပဲခုပဲမနေ့တနေ့ကမွေးတော့ကြာရွယ်ရောက်နောက်တည်းမရှိတော့ဘူးဆိုတာမျိုးတွေဖြစ်တယ်အဲ့ဒါလိုပဲလူတွေနတ်တွေကလည်းလူတွေကိုကြည့်လိုက်မယ်ဆိုရင်တက်တန်းကအလွန်တူတယ်အဲ့ဒီတက်တန်းရှည်တဲ့ဘဝမျိုးကိုရောက်ဖို့ဆိုတာလည်းပဲမြတ်စွာဘုရားရဲ့သာသနာမှာတည်ခင်းထားတဲ့ဈေးဥတော်ကြီးထဲမှာဝယ်ယူလို့ရတယ်ကိုချင်းသီလကိုစောင့်တည်ခြင်းအဖြစ်ဒီတရားဆိုတဲ့စွမ်းအားနဲ့အရင်နှိပြုပြီးတော့ဝယ်ယူလို့ရတယ်လို့သူတို့ဆိုတယ်အရောဂတာလေကျမ်းမာတယ်ဆိုတဲ့အခြေအနေကောင်းကြီးတစ်ခုကိုလည်းပဲအဲ့ဈေးဥထဲမှာဝယ်ယူလို့ရတယ်နောက်အစင်းလှပမှုကိုယ်သားကိုယ်ရည်စိုးပြေမှုဆိုတဲ့ဘဝမှာလှပစိုးပြေရုပ်ဆင်းအင်္ဂါပြည့်စုံမှုဆိုတာလည်းပဲဝယ်ယူလို့ရတယ်တက်ခအရာရာမှာအကောင်းတာတွေရွတ်သုံးရတဲ့အနေအထားမျိုးလူဘဝရောက်ရင်လည်းလူထဲမှာမြင်သမျှအစင်အာယုံကြားသမျှအတန်အာယုံတွေအကောင်းတွေကြီးပဲကောင်းပြီဆိုတာတွေကိုသုံးခွင့်ရတယ်ဆိုတာတက်ခအဲ့ဒီတက်ခဆိုတဲ့အနေအထားမျိုးကိုရဖို့ဟာလည်းပဲဒီစေဥကြီးတွေမှာရှိတယ်ဥစ္စာကုလိနလူဘဝရောက်လာတဲ့အခါမှာလည်းပဲဘဝမှာအစင်တန်းမြင့်တဲ့ဘဝယာတုဂုံသိစိစိဥစ္စာမြင့်တဲ့အနေအထားမျိုးရဖို့ဆိုလို့ရှိရင်ဒီစေဥကြီးတွေမှာဝယ်လိုက်မယ်ဆိုလို့ရှိရင်ဖြစ်လျက်ဘဝမှာအောက်တန်းနောက်တန်းမရောက်ဘူးလို့ဆိုလို့ဒါတွေမကဘူးချင်းချုပ်ပြောလိုက်ရင်အသင်္ကတေသသင်္ကတာပစ္စည်းဥစ္စာနဲ့ပြောမယ်ဆိုရင်ကုန်တိုင်းစရာမရှိလို့လောကမှာကောင်းပြီညွှန်းပြီဆိုတဲ့ပစ္စည်းဥစ္စာမှန်သမျှအပြင်အသင်္ကတလို့ဆိုတဲ့ကံစိတ်ဥဒုအာရသို့မဟုတ်ကံတို့ကိလေသာတို့ကပေါင်းစပ်ပြီးဖန်တီးထားတဲ့ပစ္စည်းဝတ္ထုမဟုတ်ဘဲနဲ့တကယ်ကိုသာဝရခိုင်မြဲတဲ့အသင်္ကတအငြိမ့်ထနိဗ္ဗာန်ဆိုတာကိုလည်းပဲဟောဒီဈေးုံကြီးထဲမှာဝယ်လို့ရတယ်လို့သူဆိုတယ်နော်အဋ္ဌိတပ္ပပနိဇိနိဒီဈေးုံထဲမှာအားလုံးရနိုင်တယ်ကိုယ်ပြောရလို့ရှိရင်လူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာပြမဘဝပြမချမ်းသာနိဗ္ဗာန်ချမ်းသာအားလုံးကိုဒီဈေးုံကြီးထဲမှာဝယ်ယူလို့ရတယ်လို့သူဆိုလို့တယ်ဒါဖြင့်ဝယ်တဲ့အခါမှာတမိုးတွေကကြီးသလား shopping mall တို့ဘာလို့တွေ့မယ်ဆိုရင်ဝေနဲနဲနဲ့မရနိုင်တဲ့ပစ္စည်းတွေအများကြီးရှိတယ်ဒီမှာကျတော့နဲနဲလေးနဲ့လည်းဝယ်လို့ရတယ်တဲ့အပေနဘဟုကေနာပိကမ္မမူလေနကရှတိဝယ်လို့ရနိုင်တာဘာမှမပြောပါတော့တဲ့ပစ္စည်းလေးနဲ့လည်းနိဗ္ဗာန်ချမ်းသာကိုရလို့ရတယ်ဥပမာဆွန်တစွန်လှူပြီးဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုဒါလေးကအခြေအနေကောင်းတစ်ခုကိုဖန်တီးပေးလိုက်လို့ကောင်းမြတ်တဲ့ဘဝရောက်သွားတယ်ရောက်တဲ့ဘဝမှာဆက်လက်ကြိုးစားအထောက်ခြင်းကြောင့်ဆွန်လေးတစွန်ပန်းလေးတစ်ပွင့်ကိုအခြေခံပြီးတော့နိဗ္ဗာန်ချမ်းသာကိုလည်းရသွားနိုင်တယ်လို့ဒီလိုဆိုလို့ရပေါ့နော်ဝေလာမအလှတို့လိုမတမကြီးမားတဲ့ပစ္စည်းအလှတန်းကြီးကိုလှူပြီးတော့လည်းပဲဒီကိုလှုပ်တဲ့ကုသိုလ်ကံရဲ့အရှိန်ဝါအားလျော်စွာကိုလှုပ်တဲ့ကုသိုလ်ကံဟာနည်းသည်ဖြစ်စေများသည်ဖြစ်စေနိဗ္ဗာန်ကိုဥတည်ပြီးလှုပ်လိုက်မယ်ဆိုရင်နိဗ္ဗာန်ချမ်းသာတရားအကျိုးပေးနိုင်တယ်ကမ္မမူလေနကရှတိအဲ့ဒါတွေနဲ့ပဲရယူနိုင်တယ်လို့ဆိုတယ်ဒါကြောင့်မို့လို့ဒါကိုတိုက်တွန်းထားတာဒီမြတ်စွာဘုရားကကိနိတဝတတ္ထမူလေနတရားဆိုတဲ့အရင်ဤဥစ္စာပေးပြီးတော့အခုပြောတဲ့တန်မိုးရှိတဲ့အရာတွေလူလောကထဲမှာလူချင်းစရာကောင်းတဲ့တန်မိုးရှိတဲ့အရာတွေအသက်ရှိခြင်းကျန်းမာခြင်းလူဘဝတွေမှာဆိုရင်အစင်လှပခြင်းကောင်းပြီညွှန်းပြီဆိုတဲ့ပစ္စည်းဥစ္စာတွေရရှိခြင်းစီစဉ်ဥစ္စာအချမ်းရမျိုးရိုးမြင့်မြတ်ခြင်းစတဲ့အကောင်းဆုံးအရာတွေအပြင်နောက်ဆုံးမှနိဗ္ဗာန်ချမ်းသာအထိဒီဈေးဥတော်ကြီးမှာဝင်ရောက်ပြီးတရားဆိုတဲ့အရင်နှိပေးလိုက်မယ်ဆိုလို့ရှိရင်တရားအရင်နှိဖြင့်ဝယ်ယူလိုက်ပါတဲ့အခုဒီနေ့သာသနာသောတာယုံကျောင်းတိုင်းမှာပရိယပฏิပတ်နေရကျိုးကိုအထောက်နေကြတဲ့တန်ဃာတော်ရှင်မြတ်တွေ
Priyati go Pratipatti go ayo pyupi Katain Tingan Saka Ludane Tangika Thana Ludane Katain Leya Tingan Pipsi Ta Priwara Thana Psia Pisiu to Miao Saka Ludane Pindangario Katain Leya Psi Katain Chaya Pipsi Katina Gansaya Pintare Tangaro Shimia Deule Ludane Something and John C. Swallow Alo de Jimabiro Pisileva Ludane Swankave was in Chochinyada, Chaviaru, second day, Mimiru Koraile, Taranagon Doman and Navadila, Kayu Soti de Sure, Kudu Gamu Muso on Lotara Psidi Dwaja. Tara Sure, Yeni Tekure, Chebu Biro, Kudu Muso, Lotadi Dwaja, Yalame Pisia Leve, Muso, Yama Pside, Todo. Now so Udi Chen Nina, Nevan Chanago, Udi Viro, Pulo Jayama Pside. Digni Katanega Katay Maria, Yasaviaga, Titonet, Kinedawa, Tata, Muli Nat, the Meta, Hota, Pecor. The Radio, the young and Pisiosa, Baby. Why you like Jade, Pawama, Pieso Nepoago, Shashi Jama, Pide, Pieso on, Mimiroma, Joji Zuri, Yashi Jama, Pide. Yasaviaga, Kulu Titonet, die. Tigni, Dodri, Kudu Gamu, Pulo Jaya, baby. Deanaya, Taru Koya, Yoshi Lajare. Deana Breda, Bonduro, Gondo Haleve. Subamagajidema, Wehobi, Deanama, Nayu Chimse, Kudu Gamu, Yayu Jara Psede. Aloha, Tamushi, Yari, Tigni, Yala Javi, Wamio Chinu, Piti Dupsi. Mimiro Tanama Kudu Diari Pibon Josa Aton Naya Base Gondari She's a child, is a quick. Get Alonso Shimpaya Piarui Dorudi Buddha Myaswa Tadhanaro Myajigo Yuti Myanu Akuja Bado Jao Tangado Simyatu I Kong Jesu Go Ayo Vyulaye Maria Myu Tadhana Sotayo Chaundai Nai Trindon Mujado Tangado Simyatu Winika Aliosa Katin Kenya Longa Achaya Nindagwa Katin Leya Tingango Sakat Ludanya Bago I Katin Leya Tingane Sinyon Taya Pisio Sado Goli Ludamba Go I Katain Luro Mingala Kanado Joyao Yang Pepe Agono Tangado Simyadu A Tingan Sashido Dadava Wutu Suzurogo Duramba Go I Wutu Muiru Ma Chibolado Pisilevago Duramba Go I Tamapuza Wutu Muiru Ma Chibolado Pisileva Psin Tayaro Miago Uzovago I Tadana Sodayo Rana Naika Seado I Pisileva Longa Utumwiru Ma Chibolado Wakamarugo Duramba Go I Tingan Sa Shido
Tataba Utudone Adudagwa Arunsan Nisan Luran Sakabago eat every that about Turogono Ale Tamin Kewe the eruption I can't do with Jabago eat Yaniaku Ato Buloyado Katina Sivara Kate Luro Mingala Kudu Siranadi Nevan Chanda E John Tauban Chiba Zedari E Kaumu E Pobaga U Sheuza Jizushin Pagenji Uchi say ah Kudu Amya Wingabago E Viva Boba Sadamadu ah Kudu Amya Wingabago E Don't that abo Chinli Gono Don't of Yaswa Tadwado ah Kudu Amya Wingabago E Kudu Amya Kozi Yaja Gondi Piwe Kosain Nepsha Chana Jadi Shija Baze Gondari Buddha Adana Siran Dejadu Buddha Adana Siran Dejadu Buddha Adana Siran Dejadu
ကြရဖြစ်ပါတယ်ခင်ဗျာဥစွာမတရားဆရာတော်ဘုရားကြီးထံလူတန်းပေးကြရဖြစ်ပါတယ်ဘုံရွာမြို့သူဘောဓယုံပင့်တန်ကတော့၅ပါးပါဗျာဘုံရွာမြို့သူဘောဓယုံပင့်တန်ကတော့၅ပါးလူရပြည့်ရဖြစ်ပါတယ်ခင်ဗျာလူရှင်မိသားစုများမှာလူရပြည့်ရဖြစ်ပါတယ်ခင်ဗျာမုံရွာသဘောဓယုံ၅ပါးပါဗျာပြီးရင်စကိုင်းသူဘောဓယုံ၄ပါးပါဗျာ
ရိယာဆရာတော်တစ်ပေါင်းပါဗျာ။ဒီဟန်နေ